အခုနောက်တစ်ခုသွားကြည့်အောင်နောက်တစ်ခုလည်းအဲ့လိုပဲကျူနှိပ်ပြီးတော့ထွက်လိုက်မယ် manual 1 WD password ကိုနှိပ်မယ်ဆိုရင်ဒါ manual page ပါเนาะsorry ဒါ password ရဲ့ password ဆိုရဲ BASSWD command ရဲ့ဒါ command page ဖြစ်ပါတယ်BASSW command ကိုကျွန်တော်တို့ manual file password WD ဆိုပြီးတော့ file က file format ကိုပြောတာဖြစ်ပါတယ်ဒါဆိုရင် file နေရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် password file ရဲ့ description ကိုတွေ့ရမှာဖြစ်ပါတယ် manual command အသုံးပြုပုံနည်းလမ်းတော့ဒီလောက်ပါပဲဒါပေမဲ့ကျွန်တော်နောက်တစ်ခုကျွန်တော်ပြပါအောင်မယ်နောက် command တစ်ခုကတော့ pinfo ဆိုတဲ့command ပါပဲဒီ command နဲ့လည်းကြည့်လို့ရပါတယ် manual နဲ့ဘာကွာတယ်လဲဆိုတာကိုလေ့လာကြည့်အောင်အဲ့ဒါဆိုရင် pinfo နဲ့ ls ကိုကြည့်မယ်အတူတူပါပဲ pinfo ကလည်းကျွန်တော်တို့ command နေနဲ့ပတ်သက်တဲ့အချက်လက်တွေကိုကျွန်တော်တို့ကြည့်နိုင်ပါတယ် pinfo နဲ့လည်းအဲ့တော့ pinfo နဲ့ကြည့်တဲ့အချိန်မှာကျွန်တော်တို့ဘာကွာတယ်လဲကျွန်တော်တို့ကြည့်ချင်ပါတယ်အဲ့တော့ပထမဆုံး manual နဲ့တာကိုကျွန်တော်တို့ command ကိုကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာတာ file နဲ့ပတ်သက်တဲ့ command တွေကို option တွေကိုတွေ့နိုင်ပါတယ်ဟုတ်ပြီကျွန်တော်တို့နောက်တစ်ခုက pinfo နဲ့ကြည့်မယ် pinfo နဲ့ဆိုရင်တာကိုကြည့်မယ်ဟုတ်ပြီဒါဆိုရင်သူကတော့ဒီမှာစနစ်တကျစုဖွဲ့ပေးထားတာကိုတွေ့ရပါမယ် graphical GUI ပုံစံမျိုးကိုတွေ့ရတာဖြစ်ပါလိမ့်မယ်เนาะ tutorial ဆိုတော့ tutorial ကိုနှိပ်ပြီးတော့ဒါ enter နှိပ်ပြီးတော့ကျွန်တော်တို့ကြည့်နိုင်ပါတယ်pinfo ဝေးနဲ့လည်းကြည့်ရှုနိုင်ပါတယ်နှစ်သက်ဝေးနဲ့ကြည့်ရှုနိုင်ပါတယ်ဟိုဟာ Ubuntu မှာဆိုရင်တော့ pinfo မြောက် pinfo ကလည်း info command ကနေဆင်းသက်လာတာပါပဲအဲ့တော့ info command နဲ့ကြည့်ရှုနိုင်ပါတယ်နောက်တစ်နည်းကတော့ head file တွေအသုံးပြုမဲ့အချိန်မှာနောက်တစ်နည်းကတော့ကျွန်တော်တို့ user documentation ကိုဖတ်တာဖြစ်ပါတယ် online ဖတ်လို့ရပါတယ်သို့တော့ user share folder တွေက document ကိုလည်းဖတ်လို့ရပါတယ်ဒီမှာဆိုရင်ဒါ Ubuntu မှာလုပ်ပြတာပါ Firefox file ဆိုကျွန်တော်တို့ကuser share document တွေကကျွန်တော်တို့ဟို package တွေရဲ့ documentation ကိုကြည့်လို့ရတယ်အဲ့ဒါဆိုရင် doc ထဲကနေပြီးတော့သက်ဆိုင်ရာ directory တွေကြာလာပါလိမ့်မယ်ဟောဒီမှာကျွန်တော် add user ကိုကြည့်မယ် add user ကိုနှိပ်မယ်ဒါဆို example ကျွန်တော် example ကိုကြည့်မယ်ဒါဆို readme ကိုကျွန်တော်ကြည့်မယ်ဆိုရင်ဒါက readme file ပါ menu page ကိုကြိုက်နှစ်သက်ရာ command ကိုအသုံးပြုပြီးတော့ကြည့်လို့ရပါတယ်